ကျမရဲ့အတွက်အရေးကြီးသောလက္ခဏာများကိုတင်ကိုယ်တိုင်တိုင်းတိုင်းရဲ့အတွက်စေတတော်ဆေးရုံမှာအကြံပြုချက်များဖြစ်ပါတယ်။လူနာအားဆေးရုံတွင်ကုသနေစဉ်သို့မဟုတ်အခြားဒေသထားရှိသောနေရာတွင်နေထိုင်စဉ်အတွင်းစစ်ဆေးရန်ဖြစ်ပါတယ်။အရေးကြီးသောလက္ခဏာများကိုတင်ကိုယ်တိုင်စစ်ဆေးရန်လိုအပ်ပါတယ်။စစ်ဆေးရမည့်၃ခုကိုပြောသွားပါမယ်။ပထမဦးစွာခန္ဓာကိုယ်အပူချိန်ကိုတိုင်းတာပါမယ်။ပဓာတာမိုမီတာကိုအသုံးပြုပါမယ်။အဖုံးကိုဖွင့်လိုက်ပါ။အပူချိန်ဒီဂရီပြသရန်ပဓာတာမိုမီတာခလုတ်ကိုဖွင့်လိုက်ပါ။အခြားတိုင်းကရိယာကိုခြံကြားအလယ်တွင်ညှပ်လိုက်ပါအချက်ပြတန်ကြားသည့်အထီတင်းရဲ့ခြံကြားတွင်9မိနစ်ခန့်ထားပါအတန်မီပြီးနောက်တွင်ကျွန်ုပ်တို့၏ကိုယ်ပူချိန်ဖြေကိုရရှိပါမယ်ကိုယ်ပူချိန်ဖြေကိုလက်ခံရရှိပြီးနောက်အဖြေကိုဓာတ်ပုံရိုက်ပြီးကျွန်ုပ်တို့စီပို့ပေးပါဒုတိယအနေဖြင့်တွေ့တဲ့ရှိအောက်ဆီဂျင်ကိုတိုင်းတာပါမယ်တင်ငယ်သားပြသည့်အထီအဖွင့်ခလုတ်ကိုနှိပ်ထားပါကရိယာကိုညှစ်ပြီးလက်ချောင်းကိုအတွင်းသို့ထည့်ပါနံပါတ်ငိန်သည့်အထီဆောင်ပါပြီးလည်းနံပါတ်2ကိုလက်ခံရရှိပါလိမ့်မယ်အပေါ်နံပါတ်တွေနှလုံးခုန်နှုံးကိုရည်ညွှန်းခြင်းဖြစ်ပြီးအောက်နံပါတ်တွေတွေးတဲ့ရှိအောက်ဆီဂျင်ကိုပြသပါတယ်ဓာတ်ပုံရိုက်ပြီးသူနာပြုထံပို့ပေးပါပြီးသွားလေဆက်ကိုပိတ်လိုက်ပါတတိယအနေဖြင့်တွေးပေါက်ခြင်းကိုတိုင်းတာပါမယ်ပြုလုပ်ရမည့်အရာနှစ်ခုရှိပါတယ်ပထမတစ်ခုကတွေးဖိအားတိုင်းတာတဲ့အဝတ်ပတ်နဲ့ဒုတိယတစ်ခုကတွေးတိုင်းကရိယာဖြစ်ပါတယ်ပထမအရာနဲ့ဒုတိယအရာတို့ကိုအတူတကွချိတ်ဆက်လိုက်ပါအဝတ်ပတ်ထဲတို့လက်မောင်းကိုရှို့ထည့်လိုက်ပါဆက်တဲ့သောကြိုးကိုလက်မောင်း၏အလဲဘက်ကိုတက်မှာထားပေးပါအရန်မတင်းမရောစေပဲအဝတ်ပတ်ကိုတရက်လက်မောင်းမှာပတ်ပေးပါလက်မောင်းကိုဖြောက်တန်းစွာထားရှိပြီးစိတ်ကိုဖြေလျှော့၍အေးဆေးစွာနေပေးပါအဖွင့်ခလုတ်ကိုနှိပ်လိုက်ပါဆက်ကအလိုလောက်တိုင်းတာသွားပါမယ်တိုင်းတာထားတဲ့နံပါတ်3ခုကိုရရှိပါမယ်အပေါ်ဆုံးနဲ့အလဲနံပါတ်တွေတွေးပေါက်ချိန်ကိုပြသနေတာဖြစ်ပြီးအောက်ဆုံးနံပါတ်တွေနှလုံးခုန်နှုံးကိုပြသနေတာဖြစ်ပါတယ်ဓာတ်ပုံရိုက်ပြီးသူနာပြုထံပို့ပေးပါဆက်ကိုသိမ်းထားလိုက်ပါဆေးရုံတွင်ကုသနေသည့်ဖြစ်စေတော့မဟုတ်တည်တံ့ထားရှိသောနေရာတွင်နေသည့်ဖြစ်စေကျန်းမာရေးအတွက်အရေးကြီးသောလက္ခဏာများကိုတစ်နေ့တွင်2ကြိမ်တိုင်းရန်လိုအပ်ကြောင်းတင်အားအကြံပြုလိုပါတယ်အပြောင်းလဲရှိမရှိကိုစောင့်ကြည့်ပေးပါတခုခုပြောင်းလဲလာရင်တော့မဟုတ်ထူးခြားသည့်အခြေအနေတစ်ခုဖြစ်သွားပါကကျွန်ုပ်တို့ဒီဆက်လက်ကုသမှုအတွက်စီစဉ်ဆောင်ရွက်ပေးနိုင်ပါတယ်ကျေးဇူးတင်ပါတယ်ရှင်